သင်ခန်းစာကတော့ Photoshop ရဲ့ file format တွေအကြောင်းပဲဖြစ်ပါတယ်။ Photoshop နဲ့အလုပ်လုပ်ထားတဲ့ file တွေကို save လုပ်မယ်ဆိုရင် file format တွေရဲ့အကြောင်းကိုနားလည်ထားဖို့လိုအပ်ပါတယ်။ဒါမှသာကိုယ့်ရဲ့အလုပ်တွေမှန်ကန်တဲ့ format ကိုရွေးချယ်ပြီးတော့ save လုပ်နိုင်မှာဖြစ်ပါတယ်။ကိုယ့်ရဲ့အလုပ်ကို save လုပ်ဖို့အတွက် menu ကနေ file save as ကိုနှိပ်လိုက်တဲ့အခါမှာဘယ် format နဲ့ save လုပ်မှာလဲဆိုတာကို format option မှာရွေးပေးရပါတယ်။ option ထဲမှာဆိုလို့ရှိရင် format အမျိုးအစားပေါင်း22မျိုးရှိပါတယ်။အဲ့ဒီထဲကမှအသုံးအများဆုံး format တွေရဲ့အကြောင်းကိုရှင်းပြပေးသွားပါမယ်။ပထမအဦးဆုံး format ကတော့ PSD ပါ။ဒီမှာတော့ Photoshop လို့ဖော်ပြထားပါတယ်။ PSD ရဲ့အရှိကတော့ Photoshop document ဖြစ်ပါတယ်။ Photoshop ရဲ့ default format လည်းဖြစ်ပါတယ်။ PSD format နဲ့ save လုပ်မယ်ဆိုရင် file size ကလည်းကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ PSD format က Photoshop မှာကိုယ်အလုပ်လုပ်ထားတဲ့အတိုင်း layer တွေ marks တွေ shape တွေအားလုံးကိုပါတစုတစည်းရဲ့တင်ပေးထားလို့ဖြစ်ပါတယ်။ PSD နဲ့ save လုပ်ထားတဲ့ file ကိုဘယ်နှကြိမ်ပြန်ဖွင့်ပြီးတော့သုံးအားလုံးကသူ့နေရာနဲ့သူရှိနေမှာဖြစ်ပါတယ်။ဒါကြောင့်မို့ကိုယ့်ရဲ့လုပ်လက်စအလုပ်တွေ design တွေကို save လုပ်မယ်ဆိုရင် PSD format နဲ့ save လုပ်သင့်ပါတယ်။နောက် format တစ်ခုကတော့ PSB ဖြစ်ပါတယ်။ PSB ရဲ့အရှိကတော့ Photoshop Big ဖြစ်ပါတယ်။ format option မှာ large document format အနေနဲ့တွေ့ရပါလိမ့်မယ်။သူကလည်း PSD လိုပါပဲကိုယ့်ရဲ့ file တစ်ခုလုံးကို original အတိုင်းသိမ်းပေးနိုင်ပါတယ်။ PSD နဲ့ PSB ရဲ့ကွာခြားချက်တွေကတော့ PSD မှာဆိုရင် document size ကအလျားနဲ့အနံကို pixel 3000 အထိပဲအများဆုံးယူနိုင်ပါတယ်။ PSB မှာဆိုရင်တော့ document size က pixel 3 သိန်းအထိယူနိုင်ပါတယ်။ megapixel မှာဆိုလို့ရှိရင်လည်း PSD မှာကျတော့900 megapixel အထိပဲလက်ခံနိုင်ပါတယ်။ PSB မှာကျတော့9000 megapixel အထိလက်ခံနိုင်ပါတယ်။ file size မှာဆိုရင်လည်း PSD က 2GB အထိပဲ save လုပ်ပေးနိုင်ပါတယ်။ PSB မှာကကြတော့သူ့ထက်10သားမကလက်ခံနိုင်တာမလို့ data အရမ်းကြီးတဲ့ project တွေလုပ်တဲ့အခါမျိုးမှာ PSB format ကိုရွေးပြီးတော့ save လုပ်သင့်ပါတယ်။ပုံမှန်အားဖြင့်တော့ PSD format ဆိုရင်ကိုပဲကောင်းကောင်းကြီးကိုလုံလောက်နေပါပြီ။နောက်ထပ်အလားတူ format ကတော့ TIFF ဖြစ်ပါတယ်။သူ့ရဲ့အရှိကောက်က tag image file format ဖြစ်ပါတယ်။သူကလည်း PSD, PSB တို့လိုပဲ layer တွေ marks တွေ shape တွေအားလုံးကိုပါတပါးတည်းသိမ်းပေးနိုင်ပါတယ်။သူ့ကိုကြတော့ပုံလေးဖို့အတွက်ဒါမှမဟုတ် billboard လိုမျိုးပုံအကြီးစားတွေ print တွေလုပ်ဖို့အတွက်ဆိုရင်တော့ TIFF format ကိုသုံးပေးရပါမယ်။ image size အနေနဲ့တော့ 4GB အထိ save လုပ်နိုင်ပါတယ်။ Photoshop ကိုအခုမှစပြီးတော့လေ့လာမဲ့သူပဲဖြစ်ဖြစ် graphic designer ပဲဖြစ်ဖြစ်ဓာတ်ပုံဆရာပဲဖြစ်ဖြစ်ဒီသင်တန်းကမိတ်ဆွေတို့အတွက်ဖြစ်ပါတယ်။ဒီသင်တန်းမှာပါဝင်တဲ့သင်ခန်းစာတွေက Photoshop ကိုအခြေခံကနေစပြီးတော့လုပ်ငန်းဝင်နိုင်တဲ့အထိအကောင်းဆုံးပြင်ဆင်ထားပါတယ်။ကဲဒါဆိုရင်တော့𝗓𝗗𝗶𝗴 Photoshop သင်တန်းလေးကိုအခုချက်ချင်းပဲစာရင်းသွင်းလိုက်ပါ။ JPEG format ကိုတော့တော်တော်များများကြားဦးကြလိမ့်မယ်ထင်ပါတယ်။ JPEG ရဲ့အရှိကတော့ Joint Photographic Expert Group ဖြစ်ပါတယ်။ကိုယ့်ရဲ့ final artwork ကို online ဒါမှမဟုတ် digital platform တွေပေါ်မှာသုံးဖို့အတွက်ရည်ရွယ်တယ်ဆိုရင်တော့ save လုပ်တဲ့အခါမှာ JPEG ကိုသုံးသင့်ပါတယ်။ JPEG က Photoshop ထဲမှာအလုပ်လုပ်ထားတဲ့ layers တွေအားလုံးကိုတစ်ခုတည်းဖြစ်အောင် compress လုပ်ပြီးတော့ save လုပ်လိုက်တာဖြစ်လို့ file size အားဖြင့်သေးသွားပါတယ်။ JPEG နဲ့ save လုပ်တဲ့အချိန်မှာလည်း image ရဲ့ quality ကိုအလျှော့အတင်းလုပ်နိုင်ပါသေးတယ်။ကိုရွေးလိုက်တဲ့ quality ပေါ်မှာမူတည်ပြီးတော့ file size ကလည်းအကြီးအသေးကွာသွားပါတယ်။နောက်ထပ် format တစ်ခုကတော့ PNG ဖြစ်ပါတယ်။အရှိကတော့ Portable Network Graphic ဖြစ်ပါတယ်။နောက်ခံ background မပါတဲ့ဓာတ်ပုံတွေ logo တွေမှာအလင်းပေါက်အောင် transparency အနေနဲ့သိမ်းနေတဲ့အခါမျိုးမှာ PNG format ကိုရွေးပြီးတော့ save လုပ်ရပါတယ်။ save လုပ်တဲ့အချိန်မှာ compression နဲ့ interlace option ကိုတော့ default အတိုင်းပဲထားပြီးတော့ save လုပ်တာအသင့်တော်ဆုံးဖြစ်ပါတယ်။ဒါကတော့စောက JPEG နဲ့ save လုပ်ထားတဲ့ပုံမှာဒီပုံမှာဆိုရင်နောက်ခံ background ကအလိုလိုအဖြူဖြစ်သွားပါတယ်။ဒီပုံကကြတော့ PNG နဲ့ save လုပ်လိုက်တဲ့ပုံမှာဒီပုံမှာဆိုရင်တော့နောက်ခံ background မပါဘဲနဲ့ transparency ဖြစ်နေတဲ့အတွက်ကြိုက်တဲ့ background ကိုထပ်ပြီးတော့ထည့်လို့ရပါတယ်။ဒါမှမဟုတ်ဒီပုံကိုကြိုက်တဲ့ပုံမှာသွားပြီးတော့ထပ်လို့ရပါတယ်။နောက်ဆုံးတစ်ခုကတော့ GIF format ဖြစ်ပါတယ်။အရှိကတော့ graphic interchange format ဖြစ်ပြီးတော့တချို့ကလည်း GIF လို့အသံထွက်ပါတယ်။အထူးသဖြင့် animation တွေလုပ်တဲ့အခါမှာ GIF format နဲ့ save လုပ်ရပါတယ်။ file size ကသေးပြီးတော့နောက်ခံ background ကလည်း transparency ဖြစ်ပါတယ်။အခုရှင်းပြခဲ့တဲ့ file format တွေကိုပြန်ပြီးတော့အနှစ်ချုပ်ရမယ်ဆိုရင်တော့ file တွေကို save လုပ်တဲ့အခါမှာမပြည့်ပြတ်သေးတဲ့ design တွေလုပ်လက်စအလုပ်တွေအတွက်ဆိုလို့ရှိရင် PSD ဒါမှမဟုတ် PSB format နဲ့ save လုပ်ပါပုံနှိပ်ဖို့နဲ့အကြီးစား print ထုတ်မဲ့ design တွေပုံတွေအတွက်ဆိုရင်တော့
TIFF အနေနဲ့ save လုပ်ပါ digital online နဲ့ web တွေအတွက်သုံးမယ်ဆိုရင်တော့ JPEG ဒါမှမဟုတ် PNG နဲ့ save လုပ်ပါဒါပေမဲ့နောက်ခံမပါဘဲနဲ့အလင်းပေါက်တဲ့ transparency ကိုလိုချင်တယ်ဆိုရင်တော့ PNG ကိုရွေးပေးပါ animation လုပ်ထားတဲ့ project ကိုနောက်ဆုံးမှာ final ထုတ်မယ်ဆိုရင်တော့ GIF format အနေနဲ့ save လုပ်ပါဒီ format တွေကတော့ Photoshop မှာလူသုံးအများဆုံး file format တွေပဲဖြစ်ပါတယ်ကဲဒါဆိုရင်တော့ 8.5 Photoshop သင်တန်းလေးကိုအခုချက်ချင်းပဲစရင်းသွင်းလိုက်ပါ